မုံမက်ကရိုက်တာမျိုးပေါ့ပေးတာကြည့်ပြီးသိရပြီးတော့မုံမက်ကရိုက်တာမျိုးပေါ့အားရရအိုင်တင်ပူလောက်ရရလို့ခံစားရရပေါ့နော်အဲ့လိုမျက်နာပီလင်းဆိုတော့ရှုပ်သွားနေတာပေါ့အဲ့လိုမျိုးတိရမှာဒီလိုရောဒီလိုရောအဲ့လိုမျိုးတွေပေါ့နော်အဲ့လိုကြီးလောက်ရတဲ့အတွက်အော်အားရရအဲ့လိုတက်တယ်ဘလောက်တောင်မှတော့ရွှေရမှာလေပေါ့အဲ့ဒါစကားထုတ်လာမှဒီချက်ကြည့်ပြီးတော့အဆုံးဖြတ်ပြီးအားပေးပါလို့ဟာကိုရုပ်ရှင်ဘက်ကိုသွားဆိုပြန်ပြီးတော့အာလှုပ်ဖြစ်နေပါတယ် CV တငယ်ချင်းမိတွေ့ဆိုတော့အာ CV လေးလည်းထွက်ဖို့ရှိပါတယ်နောက်ရိုက်မယ် CV တကားနှစ်ကားလောက်လည်းရှိပါတယ်အဲ့ဒီချိန်ညာလို့ရှိရင်အာထွက်လာလို့ရှိနေအားပေးပါလို့တငယ်ချင်းမိတွေ့ရတော့အာ17လပိုင်းလောက်တွေ့မယ်ထင်ပါတယ်ဟုတ်ဒါဘယ်လိုမျိုးကာရက်တာလေးနေလဲဒါပါဆိုပြန်ပြီးတော့တွေ့ရမှာဘယ်လိုမျိုးတွေရှိုံလဲခုဒီဒီအားပိုင်းတွေကလောင်းတာတွေတအားများတယ်လောင်းတဲ့ကားတွေကိုကားလောင်းတဲ့ထဲမှာပါနေလားပါတယ်အဲ့လိုပေါ့နော်အခုလောင်းတဲ့ကားလေးတွေလည်းပြိသက်အားပေးရတာလည်းတွေ့ရပေါ့နော်အာဝါဆိုကအရင်ရိုက်နေစားအခုဝါဆိုခံဖက်လုပ်တဲ့အချိန်မှာအရင်ရိုက်နေစားကာရက်တာမျိုးမဟုတ်တဲ့ကာရက်တာမျိုးဝါဆိုရွေးချယ်ပြီးတော့ရိုက်ဖြစ်တယ်ပေါ့။ဘာဖြစ်ဆိုဝါဆိုဆိုရင်အာပိတ်တတော်များဒီပုံစံပဲမြင်နေရတာမျိုးထွက်ဆိုင်ဝါဆိုကအဲ့လိုအတစ်တစ်ပဲဟိုဟာလုတ်ပြပြီးချပြခြင်းတယ်လေ။အဲ့တော့ကြောင့်အော်ဘာမတူတဲ့ကာရိုက်တာမျိုးပဲဝါဆိုရွေးချယ်ပြီးရိုက်တယ်ဝါဆိုငငယ်တုန်းကရိုက်ခဲ့တဲ့ဟာတွေဝါဆိုရိုက်ခဲ့တဲ့ပုံစံမျိုးတွေမဟုတ်တဲ့ကာရိုက်တာမျိုးပဲဝါဆိုရွေးချယ်ပြီးရိုက်ဖြစ်တယ်အခုမုံမက်ကာရိုက်တာမျိုးပေါ့ပေးတာကြည့်ပြီးသိရပြီးတော့မုံမက်ကာရိုက်တာမျိုးပေါ့အဓိကတော့ဗီလိန်ဇက်ကောင်မျိုးတွေပေါ့နော်အဲ့အမျိုးတွေကိုဝါဆိုရိုက်ချင်လာတယ်ဘာလို့ဆိုတော့ idea ဟိုအရန်လောက်ရတယ်အဲ့အမျိုးပါလေအဲ့ idea လောက်တာမျိုးတွေကိုပို့ပြီးတော့ကိုကကိုတွေ့ challenge အနေနဲ့ပေါ့နော်လှုပ်ကြည့်ချင်လာတယ်ဘာလို့ကိုတေးဦးမဆောင်ဘူးတဲ့ဟာကြီးဒီပုံစံနဲ့ဆိုရင်ပြိတ္တကသဘောချလာမလားပြိတ္တကိုအိုင်ဒီလေးကိုဘယ်လိုမြင်မလဲအဲ့လိုတက်ရွယ်ရလာတော့အဲ့လိုပြိတ္တမမြင်ဘူးတဲ့ဟာမျိုးလေးတွေပဲဆိုချပြချင်တာပေါ့နော်ဟုတ်ဟုတ်ရှင်တော့ဆိုဒါ bank character ဘယ်လိုရေးကြအောင်ခုနကတော့ပြိတ္တကလက်ခံလာတဲ့ပုံမှာဒါကိုရင်းတော့လောရတာပို့ပြီးတော့ကောင်းလာတယ်ပြောရမှာဟုတ်အဲ့လိုပဲပြောရမှာပေါ့အရင်တော့ဆိုရင်villain character ဆိုရင်ပြိတ္တကမုန်းရတယ်ဟောနောက်ပိုင်းရရင်ကိုမုန်းနေတော့မှအဲ့လိုအယူဆွဲလေးရရှိရပေါ့အခုခက်ကလာရည်လဲတိုးတက်လာတယ်ဒီကပြိတ္တတွေကလဲ villain character တွေဆိုရင်သဘောကျကြရဲအားပေးကြအဓိကဟိုဒီကိုကဒီ villain character ပေါ်ကိုကိုတေးဥဆောင်နိုင်ပြီကိုမုံပြီဆိုရင်အာကိုတေးဥဆောင်တာအောင်မြင်လို့ပဲပေါ့နော်ကိုမုံပြီမုံအောင်လုပ်ရတာဟို villain ဆိုတာကလေအဲ့လိုအသေးရနေတာပြိတ္တကိုအဲ့လိုမျိုးမကျင်တတ်အောင်လို့ပါလို့အဲ့လိုမျိုးလုပ်ရတဲ့ character မျိုးဖြစ်တဲ့အတွက်ကိုလုံနိုင်ပြီကိုမုံပြီဆိုရတဲ့အဲဒီ character ပေါ်ကိုကအောင်မြင်စွာလုံနိုင်တယ်ပေါ့နော်ဘာလို့အဲ့လိုပဲတတ်မှတ်ပါဟာဘာလို့ကျဆိုတော့ challenge ဖြစ်မှာ character အမဒါပေါ့ဝါဆိုတက်ဆိုလဲ challenge ဖြစ်ပါတယ်အာဝါဆိုကတော့ဒီတငယ်ချင်းမိတွေကားမှာတော့ဝါဆိုအဲ့လို character မျိုးယူပြီးတေးရုပ်ဆောင်တာရယ်အာအကောင်းဆုံးဖြစ်အောင်တော့စူးစမ်းတာပဲဝါဆိုရိုက်နေကြပုံစံမျိုးတော့မဟုတ်ဘူးပေါ့နော်ဟုတ်ခက်ခဲတာထက်သဘောကျရယ်ဝါဆိုတေးရုပ်ဆောင်နေရတဲ့အချိန်ကအဲ့လိုအားရရယ် idea ပူလောက်ရယ်လို့ခံစားရယ်ပေါ့နော်အဲ့လိုမျက်နာ feeling ဆိုတော့ရှုပ်သွားနေတာပေါ့အဲ့လိုမျိုးတိရမှာဒီလိုရောဒီလိုရောအဲ့လိုမျိုးတွေပေါ့နော်အဲ့လိုကြီးလောက်ရတဲ့အတွက်အဲ့အားရရဲ့အဲ့လိုတရုပ်ဆောင်ရတဲ့အချိန်မှာကို item ကိုအပြစ်ဟိုဟာအပြစ်လောက်ရတယ်လို့ခံစားရတယ်ဟုတ်အဲ့တော့ဘလောက်တောင် healing center နဲ့ပြိတ္တတွေဘလောက်တောင်မှတော့ရေထွက်ရမလဲပေါ့အဲ့ဒါစကားထုတ်လာမှဒီချက်ကြည့်ပြီးရောအဆုံးဖြတ်ပြီးအားပေးပါလို့ဟုတ်ဒါ healing character ပြည်ဖို့အတွက်ဆိုရင်အားပြည့်ပြည့်စီအမောအဲ့လိုလိုပေါ့ပြည့်ပြည့်ပြည့်စေပေါ့အဓိကဝါစခုနာပြောသလိုပဲကိုလုံနိုင်ပြီဆိုရင်ပြိတ္တကကိုမုံပြီဆိုရင်ကိုလုံနိုင်လို့ပဲပေါ့နော်အဲ့လိုပဲသတ်မှတ်တယ်။အားဆိုတော့အခုအဲ့ကားလေးမှာအဲ့လိုတရုပ်ဆောင်ထားရပေါ့နော်။အာပြိတ္တချိန်မချရတော့ပြိတ္တဆုံးဖြတ်ပါလိမ့်မယ်ဟာ။ဝါစကြားထဲမှာကျမ်းမာရေးမကောင်းဖြစ်လိုက်တယ်ပေါ့နော်။ဟိုတက်ခွဲရရင်ဝါစ15ရက်လောက်ထမင်းမစားရဘူး။အရေးပဲတော့ရတယ်ဆေးရုံတက်ရတယ်။အဲ့ချိန်မှာဝါစတော်တော်စိတ်ကြသွားရဲ့အချိန်ကာလပေါ့နော်ဘာလပမှလည်းကိုမမောတော့ဘူးဘာမှလည်းဖြစ်ရှင်စိတ်ကိုမရှိတော့ဘူးဘာလို့ဆိုတော့ဝါဆိုအရန်ကြောက်တာကိုခွဲစိတ်မှုနဲ့ပတ်တိုင်ဝါဆိုအရန်ကြောက်တယ်ဝါဆိုရဲ့ငငယ်လေးကစိုက်ကူပေါ့နော်အဲ့ခွဲရတဲ့အချိန်တစ်ချိန်လုံးငိုနေတာပေါ့နော်ငိုနေရဲ့အစားရလင်မစားဘူးအဲ့အရန်စိတ်ကြတဲ့အချိန်ဝါဆိုဂျုံရတဲ့အချိန်ဖြစ်သွားတယ်အဲ့ဒီကာလမှာဝါဆိုတော်တော်လေးကိုပိန်သွားတယ်ပိန်သွားတဲ့အချိန်မှာဝါဆိုဒီမျက်နှာတွေပါအရန်ကြာသွားတယ်ပေါ့နော်တော်တော်လေးကြပါပါဆိုဝီကာပါလောက်တာတော့တော်တော်အခုချိန်ကြီးနက်လန်ပြန်မထူသေးဘူးဘာလို့အရင်လုံပြန်ပြေးဖို့အရင်လုံပြန်ပြီးတော့ဆူဆူပြေပြေလေးဖြစ်ဖို့မနေစားอยู่ရယ်အဲ့လိုပြန်မပြေးတော့ဘောเนาะတော်တော်လေးအဓိကကတော့ပြောချင်တာတော့ကျမ်းမာကြီးပါက
ချမ်းမာရင်မကောင်းရင်ကိုလှုပ်ချင်တာလည်းလှုပ်ပါမှာမဟုတ်ဘူးဘာမှလာခြင်းစိတ်လည်းရှိတော့မှာမဟုတ်ဘူးပေါ့နော်အဲ့လိုဘာမှလည်းဖြစ်ချင်စိတ်ကိုမရှိတော့တာအဓိကချမ်းမာရေးပေါ့လူတစ်ယောက်ကချမ်းမာဖို့အရန်လိုပါရဲ့ဟောဆိုအဲ့ကာလမှာတော့တော်တော်လေးရင်ဆိုင်ပြီးဖြတ်သန်းလိုက်ရတယ်ဟုတ်သူများတော်တော်ဘာမှမဖြစ်ပေမဲ့ဟောတချို့တော်တော်ဒီဥတက်လေးခွဲတာဘာမှမဟုတ်ဘူးပေါ့နော်ပြောကြပေးမယ်ဟောတော်တော်ခွဲစိတ်ရတာအရန်ကြောက်တယ်ပေါ့နော်စိုက်ကိုပေါ့ကိုကအရန်ကြောက်တယ်ခွဲခန်းနဲ့ဝင်တဲ့အချိန်လေအရန်ကြောက်ခဲ့ရတာဆိုတော့ဒါပေမဲ့ပြီးသွားတဲ့အချိန်မှာတော့အဆင်ပြေနဲ့ပြီးသွားပါတယ်ဒါပေမဲ့ကို့အဲ့ချိန်တုန်းကဖြစ်နေတဲ့လက်တော်စိတ်ပိုင်းဆိုင်ရာကတော့တော်တော်ပြီးကာဘာပြန်ယူရတယ်ဟုတ်ဘလောက်စောစောပြန်တက်မလာတော့တာပေါ့နော်ဒီဟွာဆိုအခုအသက်အရွယ်30မှာဟွာဆိုရဲ့ခန္ဓာကိုယ်တိဆောက်ပုံကအရင်လိုဟွာဆိုငငယ်တုန်းကလိုအဲ့လိုပြစ်ပြစ်ဖောင်ဖောင်လေးဖြစ်မလာတော့ဘူးအဲ့လိုဘလောက်စောစောဘလောက်အေးအေးပေါ့နော်အဲ့လိုမပြည့်လာတော့ပိန်တယ်မသိဟွာဆိုအပိန်လျှော့ရယ်ခိုးလျှော့နေရလို့ပဲထင်ကြမှာမဟုတ်ပါဘူးဟွာဆိုဘလောက်စောစောဘလောက်အေးပြန်မပြည့်လာတော့